မင်္ဂလာပါရှင်ဒီနေ့မှာတော့ကျမတို့မြန်မာစာပေလောကမှာထင်ရှားပြီးနိုင်ငံရေးခေါင်းဆောင်တဦးလည်းဖြစ်ဘာသာရေးကန့်ရှက်သူတဦးလည်းဖြစ်တဲ့ဝန်ကြီးချုပ်ဟောင်းဦးနုရေးသားခဲ့တဲ့ကာမတဏဆိုတဲ့စာအုပ်ကြောင်းကိုဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်ရှင်ကာမတဏခေါင်းစဉ်ကိုကြားလိုက်တာနဲ့တချို့ကဒါဟာအချစ်ဝတ္ထုဆန်ဆန်ဒါမှမဟုတ်ရမတ်သွေးသားကိစ္စတွေကိုဦးစားပေးရေးထားလိမ့်မယ်လို့ထင်မှတ်မှားเสียရှိပါတယ်ဒါပေမဲ့တကယ်တမ်းဒီစာအုပ်ရဲ့အတွင်းသဘောကတော့အဲ့ဒီထက်အများကြီးပိုပြီးလေးနက်ပါတယ်ဥပမာပြောရရင်ပင်လယ်ရေကိုတောက်ဖို့ကြပါသလားရှင်ပင်လယ်ရေဆိုတာတောက်လေငတ်လေပါပဲဦးနုကဒီစာအုပ်ထဲမှာကာမတဏဆိုတာအဲ့ဒီပင်လယ်ရေနဲ့တူရဲဆိုတာကိုမိမောင်းထုတ်ပြထားပါတယ်လူတစ်ယောက်ဟာအာယုံခံစားမှုနောက်ကိုလိုက်မိပြီဆိုရင်ရစ်တန့်သွားတယ်ဆိုတာမရှိပဲပို့ပြီးလိုချင်လာတယ်နောက်ဆုံးတော့အဲ့ဒီဆန္ဒတွေကပဲကိုကိုပြန်ပြီးနစ်မွန်သွားစေရဆိုတာကိုပြဆဟန်နဲ့ကွက်ကွက်ကွင်းကွင်းရေးဖွဲ့ထားတာပါဒီနေ့အစီအစဉ်မှာတော့ဦးနုဘာကြောင့်ဒီစာအုပ်ကိုရေးခဲ့တယ်လဲစာအုပ်ထဲကဇာတ်ကောင်တွေရဲ့ဖြစ်ပျက်ပုံတွေကကျမတို့ဘာသင်ခန်းစာယူစရာရှိတယ်လဲဆိုတာကိုဥပမာတွေနဲ့တကွအနှစ်ချုပ်တင်ပြပေးသွားပါမယ်ရှင်ပထမဆုံးအနေနဲ့စာရေးသူဦးနုအကြောင်းနဲ့ပြောချင်ပါတယ်ဦးနုဟာနိုင်ငံရေးသမားဘဝမတိုင်မီခဲ့တဲ့ကစာပေသမားပါသူ့ရဲ့လူထုအောင်တန်းရက်ဆက်ပါပိတ်ကွယ်စတဲ့ပြဆက်တွေဟာခေတ်တစ်ခေတ်မှာအရန်ကိုဟိုလီတကြောဖြစ်ခဲ့ပါတယ်ကာမတဏကိုရေးသားရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့ပညာပေးဖို့ပါပဲလိင်ကိစ္စနဲ့အိမ်တော်ရေးဖောက်ပြန်မှုတွေဟာခေတ်ဆက်ဆက်မှာရှိနေခဲ့တဲ့လူမှုပြဿနာကြီးတစ်ခုပါဒီပြဿနာရဲ့အရင်းမြစ်ကကာမဂုဏ်ကိုတက်မှတ်တဲ့တဏှာကြောင့်ဖြစ်တဲ့ဆိုတာကိုဦးနုကထောက်ပြချင်တာပါစာအုပ်ထဲမှာဦးနုကတရားဟောသလိုရေးထားတာမဟုတ်ပါဘူးလူသဘာဝအတိုင်းရေးထားတာပါဥပမာလူတစ်ယောက်ဟာဖရာတရားကြီးညိုပေမဲ့မျက်စိရှိမှလှပတဲ့အစဉ်အာယုံနှဝင်ချိုရဲ့အတန်တွေကိုကြုံလာရတဲ့အခါသူ့ရဲ့တီလာတွေဘယ်လိုကျုပ်ပြက်ကုန်တယ်လဲဆိုတာကိုတရုပ်ဖော်ထားတာဖြစ်ပါတယ်ကဲစာအုပ်ရဲ့ဇလံသဘောတရားတွေကိုပိုမြင်သာအောင်ဥပမာဇာတ်ကွက်လေးတွေနဲ့ပြောပြချင်ပါတယ်ဇလံထဲမှာတော့အဓိကအားဖြင့်တော့တာယာပျော်ရွှင်နေတဲ့မိသားစုတစ်ခုကိုတဏှာဆိုတဲ့ဧည့်သည်ဆိုဝင်ရောက်လာပုံကိုတွေ့ရပါလိမ့်မယ်ဇာတ်ကွက်ဥပမာတစ်ခုကိုကြည့်မယ်ဆိုရင်ဇက်ကောင်မျိုးသားဟာအစပိုင်းမှာတော့သူ့ဇနီးမယားအပေါ်သစ္စာရှိတဲ့အလုပ်ကြိုးစားတဲ့အိမ်နောက်ဦးစီးကောင်းတစ်ယောက်ပါဒါပေမဲ့တနေ့မှာသူ့ဘဝတဲကိုဆွဲဆောင်မှုရှိတဲ့ငယ်ရွယ်နှုတ်ပြိုတဲ့အမျိုးသမီးတစ်ယောက်သို့မဟုတ်ပြင်ပအယုံတစ်ခုဝင်လာတဲ့အခါမှာသူ့ရဲ့စိတ်တွေစတင်ပြောင်းလဲလာပါတယ်ဦးနုကဒီနေရာမှာလူစိတ်ရဲ့ဖြစ်စဉ်ကိုသေချာရေးပြထားပါတယ်အစပိုင်းမှာတော့ဒါဟာမိတ်ဆွေတန်ရောစင်ပါအပေါင်းထဲမှာဆိုပြီးကိုလိန်ညာနေရကနေစပါတယ်နောက်ပိုင်းကျတော့အင်္ဂဇနီးတဲ့ရဲ့စေတနာစကားတွေကသူ့အတွက်နားညည်းစရာဖြစ်လာတယ်အိမ်ပြန်ချိန်တွေနောက်ကျလာတယ်ဝင်ငွေတွေကအိမ်ကိုမရောက်တော့ပဲတခြားနေရာကိုစီစဉ်သွားတယ်ဒီနေရာမှာရင်နာစရာအကောင်းဆုံးဥပမာကတော့အမျိုးသားဖြစ်သူကကာမဂုဏ်အာယုံနောက်လိုက်စားပြီးပျော်ပါနေချိန်မှာအိမ်ကဇနီးတဲ့ကတော့ထမင်းဝိုင်းလေးပြင်းပြီးမျောနေရတဲ့အခန်းမျိုးတွေကလေးတွေကဖေဘယ်တော့ပြန်လာမလဲလို့မေးနေတဲ့အခန်းမျိုးတွေပေါ့ဦးနုကဖောက်ပြန်သူရဲ့အသာစီးရမှုနဲ့ကျန်ရသူရဲ့မျက်ရည်ကိုရှင်းပြပြီးတဏှာရဲ့ရက်ဆက်ပုံကိုမိမောင်းထုတ်ပြထားပါတယ်နောက်ဆုံးစက်သိမ်းမှာတော့
ကာမဂုဏ်နောက်လိုက်ခဲ့တဲ့သူတွေဟာစီးစိမ်ဥစ္စာတွေပြောင်းတလင်းခါပြီးယောဂဗျာတွေရရှိကပတ်ဝန်းကျင်ရဲ့ကဲ့ရဲ့ချွတ်ချမှုကိုခံရတယ်ဘဝမျိုးနဲ့စတင်ရလေးရှိပါတယ်ဒါဟာဝတ်လေခြင်းသဘောတရားကိုလည်းထည့်သွင်းပြသထားတာပါစာအုပ်ကဟိုခေတ်ကရေးခဲ့တာဆိုတော့ဒီနေ့ခေတ်နဲ့ကိုက်ပါမလားလို့မေးစရာရှိပါတယ်တကယ်တော့ပိုတောင်ကိုက်ညီနေပါသေးတယ်လက်တွေ့ခေတ်သစ်ဥပမာတွေနဲ့ရှင်းကြည့်ရအောင်ရှင်စာအုပ်ထဲမှာတော့ဇက်ကောင်တွေကစာပေးစာယူလုပ်မယ်ခိုးကြောင်ခိုးဝဲတွေ့မယ်ပေါ့ဒီနေ့2026ခုနှစ်မှာတော့ပုံစံပဲပြောင်းသွားတာပါဥပမာဖုန်း screen ပေါ်က chat box တွေ password ခံထားတဲ့ဖုန်းတွေ online ပေါ်ကမျိုးသားရဲ့ဆက်ဆံရေးတွေဖြစ်ပြောင်းလဲသွားတာပဲရှိပါတယ်ဥနုပြောခြင်းနဲ့အနှစ်သာရကဒီနေ့ခေတ်လူငယ်တွေလူကြီးတွေအတွက်အများကြီးအဝင်ပါတယ်ဥပမာကျမတို့သတင်းတွေထဲမှာတွေ့နေရတဲ့နာမည်ကြီးပုဂ္ဂိုလ်တွေအောင်မြင်နေတဲ့လုပ်ငန်းရှင်တွေဟာကာမတဏဆိုတဲ့ထောင်ချောက်တစ်ခုရဲ့ကြောင့်သူတို့တိစောက်ထားတဲ့ဂုဏ်သတင်းတွေစီစဉ်တွေတမဟုတ်ချင်းပြည့်စည်သွားရတာမျိုးတွေမကြာခဏတွေ့နေရတယ်မဟုတ်ပါလားဒါကြောင့်ဦးနုရဲ့စာအုပ်ကပေးတဲ့ message ကရှင်းပါတယ်တဏဆိုတာမီးပဲမီးဆိုတာအဝေးကနေလှမ်းကြည့်ရင်လှပြီမယ်အနီးကပ်ရင်ပူမယ်ထိန်းချုပ်နိုင်စွမ်း self control ကားတစ်စီးမှာ brake မပါရင်ကြောက်တဲ့ကြမှာသိကြသလိုလူတစ်ယောက်မှာ hiri otapa လို့ခေါ်တဲ့အရှက်အကြောက်တရား brake မရှိရင်ဘဝပြတ်မှာသိကြရဲဆိုတာကိုသတိပေးထားတာဖြစ်ပါတယ်နေကုံချုပ်အနေနဲ့ပြောရရင်တော့ဝင်ကြီးချုပ်ဟောင်းဦးနုရဲ့ကာမတဏစာအုပ်ဟာဖတ်လို့ကောင်းတဲ့ဝတ္ထုတစ်ပုဒ်တသက်မဟုတ်ပါဘူးဒါဟာလူဘဝအတွက်အနည်းကင်းရှင်းရေးလက်ဆွဲစာဆောင်တစ်ခုပါပဲစာဖတ်သူနားဆင်သူမိတ်ဆွေများအနေနဲ့ကိုဘဝကိုမိသားစုကိုတန်ဖိုးထားရဆိုရင်ဒီစာအုပ်ပါသင်ခန်းစာတွေကိုနှလုံးသွင်းထားသင့်ပါတယ်ပြောချင်တာတခဏမှားလိုက်ရင်တဘဝဆိုရဲစကားလိုပါပဲကာမတဏရဲ့ဆွဲဆောင်မှုကိုအတိတရားနဲ့ထိန်းချုပ်မှသာလျှင်မိသားစုတွေဟာအေဂျင့်မှာဖြစ်ပါတယ်ဒီနေ့အစီအစဉ်ကိုတော့ဒီလောက်နဲ့ပဲရနာပါရစေရှင်နားဆင်ပေးကြတဲ့တဦးတယောက်ရှင်စီတိုင်းမီးဘေးရေဘေးအပြင်တဏဘေးမှလည်းကင်းဝေးကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်